freeze နေထပ်ပြီးတော့ကိုဆင်းရအောင်မယ် bounty hunter event နဲ့ star war event အကြောင်းအားလုံးပဲမင်္ဂလာပါ one shot 7 gaming ကနေပြန်လဲကြိုဆိုလိုက်ပါရဗျဒီနေ့တော့ breakout ကြီးတို့ကိုမကြာခင်မှာလာရုံးမဲ့ star war event နဲ့ bounty hunter ကစကီနေကိုဂုံဆင်းရမယ်အကြောင်းပြောပြပေးချင်ပါတယ်အခုတော့မွန်တွန်းနေနဲ့သဘောကောင်းပြီးတော့ event နေဇက်တိုက်ဆိုသလိုလုပ်ပေးနေတာကိုလည်း breakout ကြီးတို့အသိကြမှာပါဇူလိုင်31မှာတော့ experience skin နေပြန်ပြီးတော့လာမှာဖြစ်တယ်လို့တိတ်မကြခင်ဩဂတ်လရင်းမှာလေStar Wars event နဲ့ဒီ Bounty Hunter event ကလာပါဦးမယ်။ဒီ event တွေကစကင်တွေကိုဘယ်လိုဂုံးစေးရမလဲဆိုတာအတူတူကြည့်လိုက်ကြရအောင်ပါ။ Bounty Hunter event ကကြတော့အရန်ကြီးကောင်းတဲ့ skin တွေမပါပါဘူး။ Breather Zero အနေနဲ့မမတ်မောမောလိုချင်စရာ Leslie ရဲ့ Legend skin ပဲပါပါရင်။ဒါပေမဲ့ဒီ skin event ကိုဖောက်ရင်းနဲ့ဆက်ချက်ပြည်တိုင်းပြည်တိုင်းရမယ့် skin ကကြတော့စိတ်ဝင်စားဖို့ကောင်းသွားပါပြီ။သူက special skin သို့မဟုတ် special skin ထက်ကောင်းတဲ့ skin တစ်ခုကိုပေးမယ်ဆိုပြီးတော့ပြောထားပါရီ။ဆိုရတဲ့အတွက်ဆယ်ချက်ပြည့်တိုင်းမှာကျွန်တော်တို့စကင်တစ်ကောင်ရနေမှာပါဒီ event မှာရိုးရိုးတာမန်တွေကတော့ပထမတစ်ချက်မှာ diamond ကို50ရာခိုင်နှုန်း discount ပေးထားပေမယ့်နောက်ထပ်အချက်တွေမှာတော့ပို့ပြီးတော့များသွားပါမယ်ဒါပေမဲ့ starlight ဝင်ထားတဲ့ member တွေအနေနဲ့အဲ့ဒီ event လာတဲ့အခါအထိ starlight ကကျန်နေသေးတယ်ဆိုလို့ရှိရင်ကိုကအဲ့ဒီ event တစ်ခုလုံးကို100ရာခိုင်နှုန်း discount နဲ့တည့်လို့ရမှာဖြစ်ပါတယ်ဒီအတွက်ကြောင့်မို့လို့ skin တွေရောက်ဖို့အတွက်လည်းပို့ပြီးတော့ chance များတယ်လို့ဆိုရမှာပါဒီ bounty hunter event ကနေပြီးတော့ဘာတွေကြာနိုင်မလဲဆိုရင် limited epic skin တချို့နဲ့ special skin တွေကြာနိုင်ပါတယ်။ဒါပေမဲ့လည်း normal elite တွေလည်းပါသေးတာမို့လို့ကိုကဆယ်ချက်ပြည့်အောင်ထိလှည့်မယ်ဆိုလို့ရှိရင်တော့ special သို့မဟုတ် special ထက်ကောင်းတဲ့ skin ကိုရမှာပါ။ free token ပါမပါဆိုတာကတော့တခြားမသိသေးဘူးဆိုပေမဲ့တခြားဘောက်တစ်ခုခုကတော့ mondo map ကစီစဉ်ပေးပါလိမ့်မယ်။ဒီလိုကြောင့်ကိုက site ချင်း site တောင်မှ diamond 200နဲ့300ဝန်းကျင်လောက် site ပြီးတော့ special သို့မဟုတ် special ထက်ပိုကောင်းတဲ့ skin တစ်ခုရမှာပါ။ဒီအတွက်ကြောင့်ဒီ event မှာလည်းပဲ Breather G တို့ test လေးတွေဝင်ဖြည့်ပြီးတော့ skin လေးတွေဂုံးစေးမှုအတွက်ပြောချင်ပါသေးတယ်။သဘောကောင်းနေတဲ့ Monton အနေနဲ့ Leslie Legend skin ကြီးကိုလည်းရိုးရိုးတန်းတန်းဖောက်တဲ့သူတွေကိုမပေးဘူးလဲမပြောနိုင်ပါဘူး။ဒီအတွက်ကြောင့်မလို့ကန်တော့စမ်းကြည့်ကြပါ။နောက်ပြီးတော့ Mighty အချက်က event မှာဖောက်ရင်းနဲ့ဘာမှမပေါက်ဖဲနဲ့ quality ပဲရနေတယ်ဆိုလို့ရှိရင်လည်းစိတ်ပူစရာမလိုပါဘူး။သူ့ရဲ့ event shop မှာ Sharper ရဲ့ limited skin တွေကစပြီးတော့ရိုးရိုးကိုလိုချင်တဲ့ skin တော်တော်များများပေါက်ပါရီ။Epic skin တွေကိုလည်း coin 400နဲ့ပေးလဲထားတာမို့လို့ Breather Zero အနေနဲ့ကိုလိုချင်တဲ့ skin မရဘူးဆိုရင်တော့ပြန်ပြီးတော့လဲလို့ရအောင်ပါပါ။ဒီချက်တွေကတော့ Mighty ချက်ဖြစ်ပါတယ်။သူရဲ့ event shop ထဲမှာဆိုရင်တော်တော်ဆုံဆုံလင်းလင်း hero တွေပါတာဖြစ်ပြီးတော့ Moscow ရဲ့ limited epic skin တို့ Franco ရဲ့ limited epic skin တို့ဒါမျိုးတွေပါနေပါတယ်။၎င်းတွေကိုလည်း coin 400လောက်နဲ့ပဲဝယ်လို့ရမှာပါ။ Bounty Hunter event ကတော့လူစိတ်ဝင်စားမှုမြင့်တက်အောင်မယ်လို့ထင်ပါတယ်။နောက်ထပ်လာမယ့် event တစ်ခုကလည်းပဲ August လတည်းမှာပါပဲ။ဒါကတော့တော်တော်များများပြန်ပြီးတော့မျှော်လင့်နေကြတဲ့ Star Wars event မှာအဲ့ဒီ Star Wars event က skin တွေက Mobile Legends ရဲ့အရှားပါဆုံး skin series တွေကတစ်ခုအပါအဝင်ဖြစ်ပါတယ်။အဲ့ဒီ Star Wars skin တွေကိုပိုင်ထားတဲ့သူဆိုတာ10ယောက်မှ1ယောက်တောင်မှမရှိပါဘူး။တော်တော်လေးဝဈေးကြီးပြီးတော့အဲ့ဒီအချိန်ခါတုန်းက Diamond 9000ထက်ဒါမှမဟုတ် 1000 ထက်လောက်သုံးထားတဲ့သူတွေပဲ skin နှစ်ခုကနေ3ခုလောက်အထိရရှိထားတာဖြစ်ပါတယ်။ဒီအတွက်ကြောင့်မလို့အဲ့ဒီအချိန်တုန်းကဂိမ်းမကစားလိုက်ရလို့ဒီ event လာတာမသိလိုက်လို့နောက်ပြီးတော့ဝယ်ဖို့အတွက်ရည်ရွယ်နေတော့ပတ်စံမလောက်လိုက်လို့ဒီလိုလူမျိုးတွေအတွက်ပြန်လာပေးတာလို့ပဲထင်ပါတယ် Star Wars event မှာတော့ Argus, Kimmy, Alugan နဲ့ Cyclops တို့ရဲ့ skin တွေဖြစ်ပါတယ်အဲ့ဒီ၄ကောင်လုံးကတော်တော်ကြီးကိုလှတဲ့ skin တွေဖြစ်ပြီးအကောင်းဆုံး skin series ထဲမှာလည်းပါပါတယ်ဒီ event မှာကကြတော့ skin ကိုဂုံးစေးလို့ရမလားဆိုရင်တိတ်တော့မသိကြပါဘူးဘာကြောင့်လဲဆိုတော့ဈေးကြီးတဲ့ event တစ်ခုမှလို့ပါရိုးရိုးတန်းတန်းလေးပဲဖောက်ရှင်တဲ့သူတွေအတွက်ကတော့ recall တွေတခြား emote တွေဒါလေးတွေရနိုင်ပါတယ်။ diamond ကတော့တော်တော်သုံးရမယ့် event ဖြစ်ပြီးအစာလေးကကြိုဆုထားမယ်ဆိုရင်တော့ပို့ပြီးတော့အသင့်တော်ပါလိမ့်မယ်။ event မှာပါရတဲ့ star wars skin တွေကိုမလိုချင်ဘူးဆိုရင်တော့မှသူ့ရဲ့ event shop ထဲမှာပါရတဲ့ skin တွေကိုတော့ breather ကြီးတို့အသေးချာပေါက်လိုချင်ကြမှာပါ။ဘာကြောင့်လဲဆိုတော့ roger ရဲ့ skin တွေကအမိုက်စားတစ်ခုဖြစ်တဲ့ dr b skin ပြီးတော့လို့ရှိရင်6ရဲ့ dragon boy skin နောက်ပြီးတော့ကတူကကာရဲ့ limited epic တစ်ကောင်ဖြစ်တဲ့ Sandinel လို့ခေါ်တဲ့ epic skin ကိုလည်း coin 400လောက်နဲ့လဲလို့ရအောင်ပါပါ။ဆိုတဲ့အတွက်ဒီ Star Wars event က coin တွေဟာလေးပဲ skin ဖောင်ရင်းနဲ့ရမယ်ဆိုရင်အတော်ကြီးတန်ဖိုးရှိမှာဖြစ်ပါရင်တကယ်လို့ကိုကရှိက Bounty Hunter event မှာ Leslie ရဲ့ skin ကိုမရခဲ့ဘူးဆိုရင်တော့မှဒီ Star Wars event မှာ coin နဲ့ပြန်ပြီးတော့လဲယူလို့ရပါသေးတယ်။ဒါပေမဲ့ coin ချင်းကတော့မတူပါဘူး။ဒီကကတော့ Star Wars event ကပေးတဲ့ token coin တွေပါ။ဟိုဟာကြတော့ Bounty Hunter event ကပေးတဲ့ token coin တွေပါဒီနှစ်ခုကိုသွားပြီးတော့မျောလိုက်ပါနဲ့ဆိုရဲအတွက်ဒီ event တစ်ခုကတော့ August လထဲမှာလာပါလိမ့်မယ် skin တွေဝယ်ခြင်းတဲ့သူတွေ skin တွေဂုံးစင်းခြင်းတဲ့သူတွေအတွက် test တွေလည်းပါပါအောင်မယ်ကြားထားတဲ့သတင်းတွေအရတော့ဒီ Star Wars event ကလည်းပဲ phase 1 phase 2နဲ့ဆိုပြီးတော့လာမှာပါဒီအတွက်ကြောင့်
ရိသက်ကြီးတို့ဒိုင်းမွန်နဲ့နဲ့ပေါပါသုံးနိုင်မယ်ဆိုရင်လေးကောင်လေးကတကောင်တော့အသေးစားပေါက်ရပါလိမ့်မယ်ကဲဒီလောက်ဆိုရင်တော့ဒီနေ့စီစဉ်လေးကိုဒီမှာပဲရန်တော့လိုက်ပြစေနောက်ထပ်လည်းအခုလိုမျိုးမိုဘိုင်းလက်ဂျန်နဲ့ပတ်သက်တဲ့စိတ်ဝင်စားစရာကောင်းမယ့်အကြောင်းအရာတွေကိုရှာဖွေတင်ဆက်ပေးပါဦးမယ်ဒိုင်းမွန်နေဝယ်ဂျန်နာပဲဖြစ်ဖြစ် HOK Token နေဝယ်ဂျန်နာပဲဖြစ်ဖြစ် 17 Gaming ရဲ့ Telegram မှာလာရောက်ဝယ်ယူလို့ရပါတယ် Channel မှာပါတင်တင်သိရဖို့အတွက်လည်း Channel လေးကို Like and Subscribe လုပ်ခဲ့ပါဦးအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ